ဒီနေ့ကတော့ကျွန်တော်တို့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 ဒ
ဒီနေရာလေးဆိုတော့အဲ34လမ်းချာဝစီယာရဲ့ဒီအနောက်ဘက်မှာလှုပ်ထားတာပေါ့နော်သူရန်ကုန်ဝန်းနဲ့ဟိုစီမင်းကနေပြီးတော့မှ6လကျော်လောက်သူတို့ပူးပေါင်းပြီးတော့လှုပ်ထားတာအခုဆိုတော်တော်ပြန့်တယ်လို့ဆိုလို့ရတယ်နော်ဟုတ်တယ်ပြည်စုံမှာဆိုသူတို့ပုံလေးရွယ်ပြီးတော့လေပတ်တဲ့လူတွေကတော့တော်တော်များနေပြီးခဲ့တဲ့နိုဝင်ဘာလ18ရက်နေ့ကစပြီးဖွင့်တာဆိုတော့တွားရောက်လေပတ်တဲ့လူတွေအများများနေပြီပေါ့လေနောက်ပြီးသူတို့ကတကယ်ဟိုအထင်ကြီးရလို့ပြောလိုက်ရတယ်ရေရှင်ကားတွေနော်ရေရှင်ကားပိုစတာကောင်းလေးတွေကျွန်တော်တို့အဲ့ဒီကိုသွားလိုက်မယ်ဆိုရင်တကယ်ဟိုခေဟောင်းရုပ်ရှင်ပိုစတာလေးတွေတွေ့ရမယ်ပြီးရင်တကယ်ဟိုချွေလွင့်သွားပြီဖြစ်တဲ့ဒီအမှုပညာရှင်တွေရဲ့ပကြီးပုံရိပ်ပကြီးတွေကိုသူတို့ဆွဲထားတာမျိုးတွေတွေ့ရမယ်ပြီးရရကဆိုရင်ပြောရင်ဟိုပါလေမော့စ်ရဲ့ပုံတွေကိုကြည့်နေမူရီရဲ့ပုံလေးကြီးကြည့်ရအဲ့ပုံလေးဆိုရင်ဟိုထိတယ်လေတကယ်ပြောတကယ်ပြီးတော့ဟိုကထွေးပုံလေးတွေပြီးတော့ကင်းကောင်ရဲ့ပုံလေးတွေအဲ့ဒီပုံလေးဆိုလဲကျွန်တော်တို့တကယ်ရောက်သွားပြီဆိုရင်ပဲဟိုသူတို့ရဲ့လှုပ်ရှားမှုတွေပြန်ပြီးတော့မြင်အောင်ရင်းနဲ့ကျွန်တော်တို့ပြန်ပြီးတော့သတိရစေတယ်ပြီးတော့လည်းအဲ့ဒီတဲကိုရောက်သွားပြီဆိုတာနဲ့ဟို black and white ကျွန်တော်တို့အဖြူမဲရုပ်ရှင်ခေတ်ကိုပြန်ပြီးရောက်သွားတယ်လို့ယူခံစားရစေတယ်ဟုတ်မီတော့ပါလဲပါနော်ဘုနာဆုံးပါဆိုဟုတ်တယ်ဒီဘက်ကမှဆိုရင်ဒါဟိုမီရဲ့ပုံလေးဆွဲထားတဲ့ဟာဆိုလဲရန်ဟိုအတက်ဝင်နေသူတို့အကုန်လုံးကိုစိတ်ဆက်ပြီးတော့မှ6လကြာဆိုတော့ဒီလမ်းကြီးလေးကပြည်သက်တွေတော်တော်များများဟိုစိတ်ဝင်စားနေတယ်တော်တော်များများလေးသွားနေတဲ့နေရာတစ်ခုလို့ဖြစ်နေဟုတ်တယ်ဒီပြောရင်ဒီသူတို့လောရတာနဲ့တန်တယ်လို့ပြောလို့ရတာပေါ့အခုဆိုရင် Facebook မှာကြည့်လိုက်ရင်ဒီမင်းသားရည်နဲ့ဆက်မင်းသားပုံလေးနဲ့ဆက်ပြီးဆွဲပြီးတော့သူတို့ကဒီကိုကြိုက်ခဲ့တဲ့မင်းသားပေါ့နော်အဲအဲ့လိုစာလေးရေးပြီးတင်လာတော်တော်များတွေ့ရတယ်ကိုရဲ့ကိုပြည်သက်တယောက်ပြောတာဆိုတော့ဒါသူဆိုရင်ပေါ့ဟိုအဲ့ဒီခက်ကိုသူပြန်ရောက်သွားသူတို့တော့မှအဲ့ဒီလမ်းညာလေးကိုရောက်သွားရင်ဟိုခံစားရတယ်ဆိုတာမျိုးအထီးပေါ့သူခံစားရစေတယ်ဆိုတာမျိုးတွေပြန်ပြောထားရပေါ့ပြီးတော့လေဒီရန်ကုန်ဝေါ်ကဒီလိုမျိုးရုပ်ရှင်ပဲမဟုတ်ဘဲနဲ့ဒီရှေးဟောင်းမြမခီတာလို့ရှေးဟောင်းမြမတပင်လို့တခြားလမ်းညာတွေမှာလည်းလုပ်ဖို့ရှိတယ်လို့လည်းပြောထားတယ်အဲဆိုတော့face မှာတင်မှုတဲ့ပုံနေရာကိုရောက်သွားပြီပေါ့လေဒါကတော့ဒါအားလည်းရက်မှာပြည်သက်တွေသွားရောက်လဲပန်းနိုင်ဖို့အတွက်ကျွန်တော်တို့ရုပ်ရှင်နောက်ဖေးလမ်းချောင်းဝင်လေးကြောင်းပြောပြပေးခဲ့တာဖြစ်ပါတယ်နောက်ထပ်ကတော့ဒါ make up artistတကယ်အလှဖန်တီးရှင်ခင်ဆန်းဝင်းရသူရဲ့ထုတ်ကုန်တစ်ခုကိုပြည်သက်တွေစီကိုစတင်ပြီးတော့ဖြန့်ချီလိုက်ပါပြီအဲ့ဒါကတော့သူကိုယ်တိုင်ဆက်ထားတဲ့ set makeup ပေါ့ KSW ဆိုတဲ့ထုတ်ကုန်တစ်ဖက်ဖြစ်ပါတယ်ဩပြီးခဲ့တဲ့ကဆီရိုနာမှာလည်းမြေဆက်ပေါ်လို့ဟုတ်ကဲ့ကျွန်တော်တို့ပြီးခဲ့တဲ့အင်္ဂါနေ့ကဆီရိုနာမှာတကယ်ကိုအကြီးကျယ်ပေါ့နော်မိတ်ဆက်တဲ့ဟိုနုပညာရှင်တော်တော်များများ Melody တို့ Indra Johnson တို့သူဆိုတာဟိုတိတဲ့အတိုင်းပဲလေနုပညာရှင်မပြင်ဘူးတဲ့နုပညာရှင်ဆိုတာလည်းမရှိဘူးလေပြီးတော့သူရဲ့ set makeup ကအရန်ဒီနုပညာလောကမှာအရန်ကိုနာမည်ကြီးတာအခုဆိုရင်ဒါပြည်သက်တွေရဲ့တကယ်တောင်းဆိုမှုနဲ့တူသူကကိုယ်တိုင်အခုလိုမျိုးပထမဆုံး brand ဖြစ်ထုတ်တာပေါ့လေ။အရင်က brand နေနေထုတ်တာမဟုတ်ဘူး။မထုတ်ဘူး။ဟုတ်ဒီတိုင်းပဲအခုဆိုရင်ဖြန့်တာပေါ့။သူကိုယ်တိုင်ဒီမြမာတွေရဲ့ဟိုအသားရည်မြမာတွေရဲ့ဒီရာသီဥတုနဲ့ kait ညီအောင်သူကိုယ်တိုင်ချိန်ပေးပြီးတော့ကိုရီးယားနိုင်ငံမှာတော့ထုတ်ပြီးတော့အခုတူးတဲ့ပိုင်းကိုယ်စလဲအနေနဲ့မြမာပြည်မှာစပြီးတော့ဖြန့်ချီတာပေါ့လေ။ကြံပြည်ရေးပြမိတ်ကပ်ကိုတောင်းအောင်သူတောင်းအောင်ပါဗောလေဟုတ်ကဲ့မိတ်ကပ်ကနှစ်မျိုးထွက်တယ်ဆက်မိတ်ကပ်နဲ့ဟာဆက်ပေါင်းတာဆိုပြီးနှစ်မျိုးထွက်တယ်တစ်မျိုးကို3,000 to 5,000အခုဆိုရင်ဟိုအော်ရာတွေဆိုရင်အခု focus beauty ကနေပြီးတော့ကိုစလဲတွေယူနေပြီဗောနော်ဒီနေတွေဖြန့်ချီတာ5,000လောက်ဒီဘူးပေါင်း5,000လောက်ရောင်းရပြီဗောအသိန်း1,000ကျော်ဘူးလောက်ရောင်းရပြီလို့လည်းသိရတယ်ဟုတ်ဆရာကြီးဟုတ်ကဲ့အဲနေရတစ်ခါညီမတယောက်မှာဘူးတဲ့ကျန်ဆောင်မိခဲ့တော့ကိုကြပါမသိဘူးလေ။အခုစပြီးဖြန့်ချီနေပါပြီ။ဒါ Focus Beauty ကနေပြီးတော့တွားရောက်ပြီးတော့ဝယ်ယူလို့ရပါပြီ။ဒါကတော့အမျိုးသမီးတွေကြိုက်မဲ့သတင်းဖြစ်မှာပါ။ကျွန်တော်တို့နောက်ထပ်ကတော့ဒါရုပ်ရှင်တွေအကြောင်းသွား။ဟုတ်ရုပ်ရှင်တွေကဒီတစ်ပတ်တည်းမှာ2ကားပေါ့။အဲဒီတစ်ပတ်က2ကားကတစ်ကားနဲ့တစ်ကားပုံစံမတူတဲ့2ကားလို့ပြောလို့ရတယ်။ဟုတ်ပထမကားကဘိုနီတူ။ဘိုနီတူကကိုစတီပေါ့။တကယ် Great တွေကြီးပဲပါမယ်ရုပ်ရှင်က။ဟုတ်တယ်ဗျာဟုတ်။နေတူတက်မွန်မြင့်ပိုင်ဖြူတူဟုတ်ကဲ့။အဓိကတော့ပိုင်ဖြူသူပေါ့ပိုင်ဖြူသူပုံစံတစ်မျိုးတွေ့ရမှာပေါ့ပိုင်ဖြူသူကိုပြောရရင်အရင်ဆိုရင်လုံးဝတင်မလားစိတ်ညစ်နေရတဲ့ပုံစံကြီးနဲ့အမြင်တွေ့နေရဒီမှာတက်တက်လက်လက်နဲ့တကယ်ချေးစားလူတက်တော်မှာအဲ့ဒီပုံစံရမ်းမိုက်တယ်နော်သူလည်းလူကောင်းတေးသေးလေးဆိုပေမဲ့သူကဦးစီးကတကယ်ချေးစားပုံစံကိုဝင်အောင်လို့ကိုအတွင်းထားတယ်လို့ကျွန်တော်ကတော့မြင်တယ်ဟုတ်တယ်သူဆိုတော်ဟိုဒီ fighting scene တွေလည်းတော်တော် legend ထားတယ်လို့သိရတယ်လေတကယ်ဟိုပြင်းဦးလေးမှာတော့ရတယ်လားမသိဘူးအဲ့ဒါကိုဒီတကယ် fighting scene တွေကိုတော်တော်လေးကို legend ထားတယ်လို့ဘိုင်ဖြူသူကလည်းပြောထားတယ်သူကလည်းစိုးရင်ပူပန်တယ်လို့ပြောတယ်ဒါပေမဲ့သူများသားဖြင့်ဘိုင်ဖြူသူကကန်ကောင်းတာစိန်ခေါ်တဲ့စိတ်ဥတွေလို့ပြောလို့ရပါဘောနော်သူနဲ့တပုံစံနဲ့တပုံစံနဲ့မတူတဲ့စိတ်ဥတွေဆိုအများကြီးရတာဟုတ်အများကြီးရတော့ဒီကားမှာလည်းသူကအဲ့လိုဇာယုံမျိုးရဲရတယ်လို့သူဒါကန်လန့်နေရပါဘောနော်သူကသူယုံအောင်ယုံဦးတယ်ဘိုင်ဖြူသူကလည်းသူပုံစံလုံးဝထင်မထားဘူးလေကျေးဇူးလူတတမနဲ့ပုံစံနဲ့ဘာမှမဆိုင်ဘူးလေနောက်ပြီးသူတောင်းတကယ်တေးလေသူနဲ့ချရတယ်ပြတကယ်ထုံးဖို့ကိုယ်ကရှိတကယ်လူကြီးကြီးနေရင်ဆိုင်ရတာဆိုတော့တည့်ရတဲ့အတိုင်းအဲဒီကတော့အဓိက
ီပေးခြင်းတဲ့ message လေးကောင်းတယ်ပေါ့အဲမွေးစေးဝါးဒီပြန့်နှံ့လာများလာရင်ပေါ့နော်နေတို့ပြောသွားဆိုဒီဒီမွေးစေးဝါးကြောင့်ပေါ့နော်ဒီနောက်ဆိုရင်ကဘာမှာမြန်မာဆွဲမြေပေါ့နော်ပျောက်သွားမယ်ပေါ့နေတို့ပြောသွားဆိုအတခွန်ပြောသွားကောင်းတယ်လေအဓိကမွေးစေးဝါးတိုက်ဖျက်ရင်းနဲ့ပတ်သက်ပြီးတော့ဟိုလေပါတယ်ပေါ့နောက်ပြီးတော့ငိမ့်ချမ်းကြီးပိုင်းနေတဲ့နေဆိုင်နေစကလုံးလေးလည်းပါတယ်ဗျနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတောအရဟတောကိုကြီးတို့ကျွန်တော်တို့မိုးရေစေဝါကိုတိုက်ဖြတ်ခဲ့တဲ့ခေတ္တဝါလို့မျိုးမဟုတ်တော့ဘူးကိုကြီးဘင်းကြီးကိုလားနဲ့တည်တဲ့ခေတ္တလည်းမဟုတ်တော့ဘူးကွန်တိန်တာနဲ့တည်တဲ့ခေတ္တရောက်နေပြီကိုကြီးရဲ့ดูสวยกองเปลี่ยนย่องนี่นี่ก็ง่าลาเปียวนี่สิว่ะไอ้กองขาวเนี่ยจีซ่าต่องสิแล้วเป็ดด้วยเนี่ยฮะไอ้เพ็งนี่พออยู่แล้วมาพูดตะปัดฉะมันน่ะจ้าเนาะบอลูกก้าวเสร็จไปบ้องเนี่ยตีชิ้นรู้ล่ะตีมามันจ้าลูกก้าวบ้องเนี่ยชิมันเหนียวล่ะถ้าพูนี่ตู้เลยสู้ป่ะฟ้าเอาไม้ตาดินเย็นไล่ไถ่ขัดท้อดุดินีบ่ลั่นช่องยาดุศีลาระญาไอ้แม่โหตะนาอีลุเมเมตุ้ยเจ๋งซอบ่ขอเบเนเมเวเกดโลมะเนเมเมเวซองพี่ดุศีลากาลาไอ้เล่တော်ထဲမှာနေတော့လဲဘူနေတို့မျိုးပေါ်ရောက်လာပြန်တော့လဲဘူနေတို့ဟာဒါမင်းထဲမျိုးတွေကိုထိုးသွင်းလိုက်ပါဘူနေတို့အဲ့တော့အချိန်ကြီးမတိုက်ဖြတ်နိုင်ဘူးဆိုရင်တို့မြန်မာလူငယ်တွေလူညွတ်တော့အဖာမမြန်မာပြည်မျိုးပုံဆိုတော့ကြောက်သွားတော့နောက်ထပ်တကားချူဖုံချူဖုံကိုကရိုက်တဲ့လူရှင်ပါဟုတ်ကဲ့ချူဖုံကတော့သူကတော့ဒီပုံစံအစ်တစ်မျိုးကျွန်တော်တွေ့ရမှာနဲ့ဝင်းညင်ကားပေါ့သူကတော့ဒီအရင်ဗိုလ်တင်တို့ရဲ့တူမှာပေါ့ပုံစံနောက်တစ်မျိုးပေါ့နော်ချူဖုံကတော့ဒီချူဖုံမှာကျတော့ဒီသူတို့ဆူတင်တစ်ခုသွားပြီးတော့တင်းနဲ့ဖြစ်တဲ့ကျုံရတဲ့ဟုတ်ကဲ့ဒီမျိုးမှာသွားရိုက်ထားတာစိတ်ချောချားစရာကျွန်မရဲ့အကြောင်းအရာလေးကိုရိုက်ထားတာဗျဒီထဲမှာဆိုရင်ဟုတ်ကဲ့ကျိုးဖုံလေးကိုစာဝါဟိုနည်းနည်းလေးဟိုစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့တခြားပုံစံတွေနဲ့ကွဲထွက်သွားတာမျိုးလည်းကျွန်တော်တို့တွေ့ရတယ်ဟိုတကယ်ကားထဲမှာဆိုရင်လည်းဒါကိုအားကာရဲ့ဒီဝိညာဉ်ရုပ်ရှင်ကားဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ဟိုရိုက်ချက်တွေပြီးတော့ lighting တွေပြီးတော့အတန်တွေပြီးရင်ကားရဲ့ဟိုချိတ်ဆက်တွေကပြည့်တက်တဲ့သဘောကြောင့်မျိုးလို့ထင်ပါတယ်ဟုတ်တယ်ပဲကျညာလေးကြည့်ရတာလည်းဟိုစမ်းပြီးတော့လေတချို့ဆိုတက်ကြည့်နေတယ်လို့ပြောထားတယ်အများကြီးပဲနောက်ပြီးတော့အကောအကောလည်းဒီအကောလည်းဒီတပြုအကောလည်းဒီပုံစံနဲ့မြင်မှုသေးဘူးလေသူရိုက်တာဒီပြောရင်ဒီမိုးစိတ်ချောက်ချားတဲ့အသိမတွေ့ရသေးဘူးပြီးတော့ကာရက်တာဟိုအတွဲဆက်ကလည်းစမ်းတယ်လေဒီထဲမှာဘသူတွေပါတာလဲအဒီကားထဲမှာကဖြိုးငွေဆိုးအိနာကျော်စင်ရဲနောင်နောက်ပြီးတော့ရွှေရင်စီနောက်ဟိုဆုံးသွားပြီလေဒီအောင်အောင်ရဲတွေသူ့ကပါတယ်ကဒါဆိုရင်တော့အစ်စ်တွေလို့ပြောလို့ရတယ်ရွှေရင်စီလို့ဆိုရင်လည်းအစ်စ်တွေရဲနောင်လို့ဆိုရင်လည်းကားအရှိမနည်းနည်းပဲရိုက်ထားဆိုပေမဲ့လည်းသူတို့ရဲ့ဟိုတရုတ်ဆောင်မှုတွေကဟိုအံဝင်ခွေကြဖြစ်တာကိုပြည့်တက်တယ်မြင်ရမှာပါဟုတ်တယ်ပြောနောက်ပြီးရွှေရင်စီဆိုတော့သူပြောထားတယ်လေဒီကားမှာကာရိုက်တာသူ့ကာရိုက်တာလုံးဝအပြင်ကာရိုက်တာနဲ့အတူတူပဲဟုတ်မော်ဒယ်လို့ပြောတယ်မော်ဒယ်နောက်ပြီးသူကသူမှမထိထိမထင်တဲ့ပုံစံထင်တဲ့ပုံစံတွေလို့ဆိုတော့ဒီနေ့မှာပြည့်တက်တွေတွားရောက်ပြီးတော့ကြီးရှုလို့ရပါပြီပြောနေတာလေဒီမှာဟောစောက်ဆန်းကန်းကြီးစောင့်စီကားနဲ့ဖွင့်တာအကုန်ကြာ
I don't need to be mad, baby. Pure. H. Don't do it, PSU. But all my PSU. PSU me. I don't want to be the day. How's it going? That one coming. One, two, tell me, can we? Now. ထပ်ကားတော့ကျွန်တော်တို့နိုင်ငံတကာသတင်းတွေစီစပါမယ်နိုင်ငံတကာမှာတော့ဒါတကယ်ဩစကာဆုဝင်မင်းသမီးဟယ်ရီဘယ်ရီပေါ့နော်သူရုပ်ရှင်ရိုင်းရဲ့မှာထင်ရရသွားလို့အခုသူ့ရဲ့ရုပ်ရှင်ရိုက်ကူးရဲ့ခုနကစိုင်းငံ့ထားတဲ့အကြောင်းဖြစ်ပါတယ်သူခုကဘရုဆိုတဲ့စကားမှာတရုတ်ဆောင်နေတာအဲ့ဒီစကားဒီ MMA လိုမျိုးပေါ့နော်ဒီအကားစားပေါင်းဆောင်အဲ့လိုပုံစံမျိုးနောက်ခံထားပြီးတော့မှရိုက်တဲ့ထရမ်မှာရုပ်ရှင်ကသူ့ဆိုဒီကားထဲမှာဆိုအကားစားမေတယောက်အနေနဲ့ပေါ့နော်ရိုက်မှာဒီသတင်းပတ်မှာသူကတကယ်ထိုးချိတ်တိုက်ခိုက်ရတဲ့ဇဝင်ကန်တစ်ခုကိုရိုက်ရင်းထဲမှာ ထရရရရင်တယ်မှာသူရဲ့လို့ဆိုင်ငံ့ထားရတာပေါ့နော်ဟုတ်ပါပြီကျွန်တော်တို့ပြန်ထန်လားတော်တော်ပြန်ထန်လားဆိုတော့သူ့ရဲ့ဒီအမှုဆောင်ပရိုဂျူဆာရဲ့ပြောကြားချက်ရဆိုရင်တရားတော့ဟိုဘဲစိတ်ပိုင်းထိခိုက်တယ်ဆိုတာတော့သူတို့ထုတ်ဖော်ပြောတာမျိုးတွေမရှိဘူးဒါပေမဲ့အများကြီးပြန်ထန်တာမျိုးမရှိဘဲနဲ့ရက်ပိုင်းလောက်အနားယူမယ်ဆိုရင်တော့ဒါပြန်ပြီးတော့ရိုက်လို့ရနိုင်တယ်ဆိုပြီးတော့ပ
ည်းဆောင်မြော်ကြီးရှုကြဖို့မမိပါနဲ့เนาะ